လိဗျာမြို့တော်မှာနိုင်ငံရေးပြိုင်ပွဲတွေကြာတိုက်ခိုက်မှုတွေအဆက်မပြတ်ဖြစ်ခဲ့ပြီးလူ23ဦးသေပါတယ်။လိဗျာနိုင်ငံမြို့တော်ထရီပိုလီမှာစနေနေ့ကအစဉ်ပြိုင်အုပ်ချုပ်နေကြတဲ့အစိုးရအဖွဲ့တွေရဲ့တပ်ဖွဲ့တွေကြာတိုက်ပွဲတွေဖြစ်ခဲ့ပြီးအနည်းဆုံးလူ23ဦးသေပြီးတရားလေးစီလောက်တန်ရရတယ်လို့လိဗျာကျမ်းမာရေးဝန်ကြီးဌာနကပြောပါတယ်။ရပ်သားတွေခုလိုမျိုးထိခိုက်တဲ့အပေါ
ရဲ့သားတွေတည်တာလုံချုံရင်ထိခိုက်တာအစိုးရနဲ့ပုဂ္ဂလိကပိုင်ပစ္စည်းတွေထိခိုက်ပျက်စီတာဒါတွေအတွက်သက်ဆိုင်သူတွေမှာတာဝန်ရှိတယ်လို့မျိုးလူကြီးအဖွဲ့ဝင်တို့ကပြောပါတယ်အဲ့ဒီမျိုးမှာ ทริโบลีမြို့တော်မှာအခြေဆိုင်တဲ့အစိုးရဝန်ကြီးချုပ်အဘဒူဟာမစ်ကတော့ခုတိုက်ပွဲတွေဟာပြည်သူစစ်တပ်ဖွဲ့ကတခြားတပ်ဖွဲ့ကိုတွားပစ်လို့ဖြစ်တာလို့ပြောပါတယ်ဒါပေမဲ့ဒီလိုအကြံဖက်ဖြေရှင်းကြတဲ့ဖြစ်စဉ်ဟာทริโบลีမြို့တော်မှာအခြေဆိုင်တဲ့အစိုးရဝန်ကြီးချုပ်ဟာမစ်နဲ့ပင်လယ်ကမ်းခြေမြို့မှာအခြေဆိုင်တဲ့စင်ပြိုင်အစိုးရဝန်ကြီးချုပ်ဖာတီတို့ကြားအာနာလွန်ဆက်
Jamu Pilabi. Ne Jason, Ochokere Anashin Moma Grapigo. Lenagan Tolan Chokagarena by Minjimatamude Pilagabari. Any Lenagan Tolan Hugo, American Ga Nogogane, Bamboo Kuni Taban Bigabi, Tolan the Mariga Usankara Lepibari. Moma Gravia, Libyaning and Murago. Libyaning and Malung and Nepon Lizelaga Anna Tinsinga. To go. Don't let the mark to open the maca. Muda goes on GP, a little more shooting get out of your body.